English Premier League general boxing day ဘောနော်တကယ် project gala နေ့တကူအချိန်မှာကျွန်တော်တို့ဒါနေ့စဉ်တိုင်း project gala ဒါပြန်ဟိုဘောနော်ပွဲစဉ်တွေရှိပါတယ်အဲ့ဒီရှိတဲ့ရှိတဲ့ပုံစံတိုင်းဒီနေ့မှာလဲကျွန်တော်တို့ဒါ boxing day ကိုပြန်ရောက်လာပြီဘောနော်အဲ့တော့ ဘာလီရဲ့အင်ကွင်းမှာလီဗာပူးကအဝေးအသင်းအနေနဲ့တွားပြီးရောရှင်ပြန်ပြီးရောကစားမှာဖြစ်ပါတယ်အဲ့တို့ကြောင့်ကျွန်တော်တို့ရှိတပတ်မှာကျွန်တော်တို့ဒါအာဆနယ်ကိုကျွန်တော်တို့တည်ကြခဲ့တယ်နောက်ကိုရှိတပတ်မှာလည်းမန်ချက်စတာယူနိုက်တက်ကိုတည်ကြခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကတော့ဟိုရမ်းမတ်တီဆုံးရှုံးခဲ့ရပါလိမ့်တိုတယ်ကအားလုံး၆မှတ်ရမယ်နေရာမှာနှမတ်ပဲရခဲ့တဲ့အတွ
the domestic way yaga and it had cool or jarota pubio social mood cool or shila no nina valores rob the jaram shows we may later maybe can be the toes that I take a go that yan genetic a yaw lade there's a mumu to cool pillar with solution the amat the mat so they who need hard cool are the champion title to a piano and I pit to an angle so that you know she yadi male alon tb ตาผิดจ้ะไอ้ไตมาเว้ยเนาะไอ้โหลเนี่ยผิดနိုင်ผิดมาเลยซวยมาเลยแล้วกูก็ตวินโกป่ะตวินโกนี่ถ้าตะโกจ่องเลยโกเนี่ยโกสกอร์เนี่ยดากว่าชาเจ้าอย่างเลยเราดาโหแชมเปี้ยนโหไทเทิลอะเปียงเลยผิดตัวနိုင်เลยบ่ถ้าเนี่ยอารมณ์อ่ะโหยาดีอสเลยอ่ะคิวดีไซน์เนี่ยเปลี่ยนเส้นไปแล้วเราป่วยได้ป่วยได้สู้ใจหมู่อี้เนี่ยเราก็ซ่าแม้อันนี้ถ้าตะโกป่ะเนาะเออเราดาโหดี นี่มาส่วนเราดาบอลลีเนี่ยเราแกมเลยอ่ะเราบอลลีเนี่ยแกมเลยส่วนเราดาที่ตลอดเลยยาละเฉินนี้ซูพี่แล้วเราดาโหเสียอ้าวซ้อมหน้ามาชื่อนี่เนี่ยอึนบ่เอี้ยเนี่ยเราอเวกวินนี่เนี่ยตั้วแกมเลยส่วนเราดาก็โหดีไทม์แม้อพอยังตุยรู้สินเนาะลิเวอร์พูลอึนอ่ะบอลลีโอบามาไม่ได้เลยอ่ะเจ้าไม่ชื่อส่วนพี่แล้วตุยกองตุยรู้ชะเลยบ่นี่แต่แม้เนี่ยเราอึนมาก็ ကျွန်တော်စေဒီအနေထားရကျွန်တော်အသင်းမှာကနာနေတဲ့လူတွေရှိနေပါတော့เนาะကျွန်တော်ဒါဆိုရင်လက်ဝင်းမှာဆိုရင်ကျွန်တော်ဒါရောဘတ်ဆန်မကစားနိုင်နေတဲ့အခြေအနေမှာကျွန်တော်ဆီမီကတ်စ်ကလည်းဒါညယူထိပါတဲ့အခြေအနေကြောင့်ကျွန်တော်ပါဖို့အကျဉ်းသေးဘူးအဲပေါင်ပါဖို့များတယ်ပေါ့เนาะပြီးလို့ရှိရင်ကျွန်တော်လူးစ်ဒီယက်ကလည်းဒါဒူကောင်းအခြေအနေကြောင့်ဒါကွင်းလဲပိုင်းမှာလူးစ်ဒီယက်ကလည်းလွဲချော်မ
ကွင်းလယ်ပိုင်းနဲ့ဒါခံစစ်ပိုင်းတနေရာစီမှာတော့ထိုးနှက်ချက်တွေရှိနေတာပေါ့လေအဲ့တော့ကျွန်တော်တို့ဒါဖြည့်ဆည်းပေးအရန်အားကစားသမားကတော့အဲရှိပါတယ်ဒါပေမဲ့လည်းဟိုပေါ့နော်အဲသူ့ညာနဲ့သူ perfect အဲဟို 100% ယုံစားတဲ့အဲကစားသမားမျိုးတော့မဟုတ်ဘူးပေါ့လေဖြည့်ဆည်းပြီးတော့ကစားနိုင်တဲ့ကစားသမားတွေတော့ရှိတာပေါ့အဲ့တော့ဒီနေ့မှကျွန်တော်တို့အကောင်းဆုံးပွဲထွက်လာမယ်နေသားတစ်ခုကတော့ကျွန်တော်မျှော်လင့်တာပေါ့လေကိုစမားကတော့ကျွန်တော်တို့ lesson back ကပဲကျွန်တော်တို့ထွက်နေတယ်လို့မျှော်လင့်ပါတယ်ဆိုတော့ back မှာဆိုလဲဒါအာကျွန်တော်တို့ဒါ van dyke နဲ့ကျွန်တော်တို့ဒါကွန်တီနဲ့ပါမယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ alexander arno ပါမယ်ဒီဘက်ကတော့ကျွန်တော်ထင်ပါတယ်အဲအာကျွန်တော်ဒီ simicast နေရာမှာတော့ဒါသူတို့အစင်ဘောနော်ဟိုသူတို့ဂျာဂန်လော့သူစင်ပြီမဲ့လူတယောက်ယောက်ကိုတော့သူတို့အစားထိုးမယ်ထင်ပါတယ်အဲ့ဘိတ်ကိစ္စကတော့ကျွန်တော်တို့ဒါဂျာဂန်လော့ရဲ့ဟိုသူရဲ့ဟိုဘယ်လိုအောင်လဲအစားထိုးမယ်အနေထားတော့ကျွန်တော်မခံမနိုင်ပါဘူးအဲ့ကွင်းလယ်မှာတော့ကျွန်တော်တည်ကြတာတော့ဒါ Louis VS နဲ့ကျွန်တော် Mike Lester ကနာနေတဲ့အတွက်ကြောင့်ကျွန်တော်တည်ကြတာကတော့ Enzo Palame ပါနော်ကွင်းလယ်မှာအန်ဂျိုပါလာနိုင်တဲ့ဇိုစလိုက်ပါမယ်ကတိဂျုံပါမယ်ပေါ့နော်ကတိဂျုံသူ့ကိုအီလီယက်ပေါ့နော်သူပါလာနိုင်မယ်လို့ကျွန်တော်ထင်ပါတယ်ပြီးလို့ရှိရင်ဒါဟိုတိုက်စစ်မှာတော့မိုဆာလက်ကတော့မပါမဖြစ်ပေါ့နော်မိုဆာလက်ရှိမယ်ကျွန်တော်တို့နာနီယာဆိုလို့ကျွန်တော်ဂျိုဒန်နာနီရဲ့ဒါလူနက်ရှိမယ်ဂက်ပူရှိမယ်ပေါ့ဂက်ပူလည်းပြန်ပါလာနိုင်မယ်ထင်ပါတယ်ဘာလို့လဲဆိုတော့ဂက်ပူကရှေ့ပွဲတွေမှာကျွန်တော်တို့ဒီသူ့ရဲ့သွားဆောင်မှုတွေအစမပြေပေမဲ့
အခုကလူတွေကနာနေကြတော့လေအဲသူ့ကိုတော့ပြန်ဖြည့်သုံးလိမ့်မယ်လို့ထင်ပါတယ်တကယ်ပူဒီကွင်းလေ attacking midfielder မှာများထားသုံးမလားပေါ့နော်ဒီတမျိုးကိုတော့ကျွန်တော်စဉ်းစားရပါလိမ့်မယ်ဒါမဲ့လေဒါတော့ဟို Jurgen Klopp ရဲ့သူ့ရဲ့ဟိုဘယ်လိုခေါ်မလဲနီးပြူလာရဲ့သူတော့တာပို့ပြီးတော့သူဟိုကိုစပြလိုက်မှာကျွန်တော်တို့ကစဉ်းစားတာပဲရှိတာပေါ့နော်ကိုစိတ်ကူရချင်းကတ်တာပဲရှိတယ်ဆိုတော့ဘာပဲပြောကျွန်တော်တို့ဒီပွဲမှာတော့အနိုင်သုံးမှတ်ကတော့ရလိမ့်မယ်လို့တော့ကျွန်တော်မျှော်လင့်ပါတယ်ဘာလို့လဲဆိုတော့ဟိုဘက်ကျွန်တော်တို့ရဲ့အဲဘယ်လိုခေါ်မလဲဇာတိကအာဆင်နယ်သင်းရလဲကျွန်တော်တို့ဝက်ဆမ်နဲ့ကန်အမှာဖြစ်နေတဲ့အတွက်ကြောင့်ဘာပြောအာဆင်နယ်ကသူ့အိမ်ကွင်းမှာကန်ရမယ်ဆိုပေမဲ့ကန်မဲ့အသင်းဝက်ဆမ်ဖြစ်နေတဲ့အတွက်ကြောင့်လဲကျွန်တော်တို့လည်းစားလို့ရှိရင်တော့ပို့ပြီးတော့ဟိုနည်းနည်းလေးခက်ခဲတဲ့ပွဲတပွဲကိုသူတို့ရင်ဆိုင်ဖြတ်သားမှာဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကဒီ bundle နဲ့ပွဲမှာတော့အမှတ်၃မှတ်ကိုရအောင်ယူထားနိုင်ဖို့လိုရဲလို့ကျွန်တော်ထင်ပါတယ်အဲ့တော့ယူနိုင်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်ပါတယ်အဲ့တော့ဒီပွဲမှာတော့ကျွန်တော်ကတော့ Liverpool ကဂိုးအများကြီးတော့ရလိမ့်မယ်လို့တော့ကျွန်တော်မထင်ပါဘူးဂိုးလွန်ရော2ဂိုးပေါ့နော်2ဂိုးလောက်တော့ Liverpool ကဘယ်လိုပိုက်ဆိုင်နိုင်လိမ့်မယ်လို့ကျွန်တော်ထင်ပါတယ်အဲ့တော့ကျွန်တော် Liverpool fan တွေရောကျွန်တော်တို့အသင်းဒီ bundle နဲ့ပွဲမှာတနက်ခိုးလောက်ရရှိနိုင်ရဲဆိုတော့ကိုယ့်ရဲ့အမြင်တွေကိုလည်း comment box မှာဝင်ရောက်ရေးသားမှတ်ချက်ပြုလိုက်ပါခင်ဗျာ you will never walk alone ပါကျေးဇူးများကြီးတင်ပါတယ်